အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel နဲ့နေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မျှဝေသွားမယ့်အကြောင်းအရာကဘာဖြတ်လိုက်မိတဲ့ video file မဲ့ဖြစ်ဖြစ် photo file မဲ့ဖြစ်ဖြစ်တခြား document page file မဲ့ဖြစ်ဖြစ်ပြန်ယူလို့ရမယ့်နည်းကိုပြောပြသွားမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ photo ကိုဘာဖြတ်မိတဲ့ဆိုရင်တော့ကျွန်တော်အနေနဲ့ဘာ application မှမလို့ပဲယူလို့ရတဲ့နည်းရှိပါတယ်ဥပမာကျွန်တော်အနေနဲ့photo တွေကိုဝင်လိုက်ပါမယ် photo တွေကိုဝင်ပြီးတော့ကျွန်တော်ကဒါမှဒါလေးကိုဆန်ဖြတ်ပြပါမယ်ဒါလေးကိုကျွန်တော်က delete လုပ်လိုက်ပါမယ် delete လုပ်လိုက်တာနဲ့ကိုယ်ဖုန်းထဲကနေပြီးတော့ချက်ချင်းထွက်သွားလားဆိုတော့မထွက်သွားပါဘူး event ထဲကိုသွားလိုက်ပါပြီးတော့ဒါမှအောက်ဆုံးကိုဆွဲချလိုက်ပါပြီးတော့နဲ့ဒါမှ reset လေး delete ဆိုတာရှိပါတယ်ဒီထဲကိုသွားလိုက်ပါခုနကကျွန်တော်မဖြတ်လိုက်တဲ့ဒါမှတပ်ပုံလေးတွေးပါပြီဒါလေးကို restore ပြန်လုပ်လိုက်တာနဲ့ခုနနေရာတန်းငကိုနေရာတန်းပြန်ရောက်သွားမှာဖြစ်ပါတယ်ဒါမှပြန်ရောက်သွားပါပြီဆိုတော့ကိုကဒီနဲ့ဖြတ်လိုက်တယ်ပြီးတော့နောက်တစ်ဆင့်အနေနဲ့ဒီနဲ့လည်းမှားပြီးတော့ဖြတ်လိုက်တယ်ပြီးတော့တခြား video file တွေ document file တွေရောဒီလိုမျိုး gallery ထဲအပြင်ဒီအမိုက်ပုံထဲကနေပါတခါတည်း delete လုပ်လိုက်မိတဲ့ document video photo တွေကိုဘယ်လိုမျိုးပြန်ယူလို့ရမလဲဆိုရင်နောက်ကိုပြန်သွားလိုက်ပါ Play Store ကိုဝင်လိုက်ပါမယ် Play Store ကိုဝင်ပြီးတော့ search bar ကနေပြီးတော့ photo recovery ဆိုပြီးတော့ရရှိလိုက်ပါဒါမှအများကြီးပဲပေါ်လာပါတယ်ဒီထဲမှာကျွန်တော်တို့အသုံးပြုသွားမယ့် application ကတော့ဒါမှဒီထဲကဒါလေးကိုကျွန်တော်တုံးပြပါမယ်ဒါမှ download ဆွဲထားတဲ့လူက10 million လောက်ရှိပါတယ်ဆိုတော့ဒါလေးကိုကျွန်တော် download ဆွဲလိုက်ပါမယ်download ဆွဲလို့ပြီးတော့ဆိုတာနဲ့ဒါမှ open ကိုထောက်လိုက်ပါမယ်ခဏဆောင်လိုက်ပါဒါမှသူကပြောထားတာ15 million user လောက်ဒီ application ကိုအသုံးပြုနေကြရတော့ပြောထားပါတယ်ဒီလိုမျိုးကြုံညာတက်လာတဲ့ခါကျရင်အပေါ်ဆုံးကချစ်ခတ်အမကလေးကိုဒါမှထောက်လိုက်ပါဒါမှကျွန်တော်တို့အနေနဲ့ဘာသာစကားကိုစိတ်ကြိုက်ပြင်ပြီးတော့ပြောင်းလို့ရပါတယ်ကျွန်တော်ကမပြောင်းတော့ဘူး system language ကိုပဲကျွန်တော်ကတုံးလိုက်ပါမယ်ဒါမှအမှန်ချလေးကိုထောက်လိုက်ပါမယ်ပြီးတော့ねကျွန်တော်တို့ကဓမ္မပါပြောထားလဲဆိုရင်တသက်စာအတွက်ပုံမှာအိန္ဒိယရူပီနဲ့1300ကျပါတယ်ဒီလိုမျိုးဝယ်လို့ရတယ်ဟိုမှာအဲ့လိုမျိုးဝယ်မယ်ဆိုရင် elemental recovery အကန့်အသတ်မရှိ recovery လုပ်လို့ရမယ်တခြား backup လည်းရမယ်ဒီလိုမျိုးပြောထားပါတယ်ပြီးတော့ကြုံရတဲ့ဝင်မှာမဟုတ်ဘူးလို့ပြောထားပါတယ်ကျွန်တော်ကအခု free သုံးပြမှာဖြစ်တဲ့အတွက်အပေါ်ဆုံးကချစ်ခအမကလေးကိုထောက်လိုက်ပါမယ်ပြီးတော့ဓမ္မချစ်ခမကလေးကိုပဲပြင်ပြီးတော့ထောက်လိုက်ပါမယ်ဓမ္မ permission တောင်းနေတဲ့အတွက်ဓမ္မ gift asset ကိုထောက်လိုက်ပါမယ်ဓမ္မ permission ကို on ပေးလိုက်ပါမယ်နောက်ကိုပြန်တော့လိုက်ပါမယ်တပုံလေးကိုပြန်လို့ချင်တယ်ဆိုရင် recover image ကနေပြီးတော့ပြန်ပြီးတော့ယူလို့ရတယ်ဗီဒီယိုလေးကိုပြန်ပြီးတော့လိုချင်တယ်ဆိုရင်တော့ recover video ကနေပြီးတော့ပြန်ယူလို့ရတယ်ပြီးတော့ WhatsApp message ကိုပြန်လိုချင်တယ်ဆိုရင်တော့ recover WhatsApp message ကနေပြီးတော့ယူလို့ရတယ် fan ကိုလိုချင်တယ်ဆိုရင်တော့ဓမ္မအဝါရောင်လေးနဲ့ recover fan ကနေပြီးတော့ယူလို့ရတယ် audio fan ကိုပြန်ပြီးတော့လိုချင်တယ်ဆိုရင်တော့ recover audio ကနေပြီးတော့ပြန်ယူလို့ရပါတယ်ဆိုတော့ကျွန်တော်ကဓမ္မimage လေးကိုတပုံလေးကိုပြန်ယူပြမှာဖြစ်တဲ့အတွက်ဥပမာအနေနဲ့တပုံလေးကိုပြန်ပြီးတော့ယူပြမှာဖြစ်တဲ့အတွက် recover image ကိုထောက်လိုက်ပါမယ် अगर आपने भी अपने मोबाइल फोन पे बाय मिस्टेकली फोटोज वीडियोस फाइल्स को डिलीट कर दिया है चाहे वो कितने भी पुराना हो यानी कि आप अपने मोबाइल फोन का लाइफ ပြီးတော့အပေါ်ဆုံးကဓမ္မချစ်ခမကလေးကိုပြန်ပြီးတော့ထောက်လိုက်ပါဓမ္မ scan ဖတ်နေပါတယ်ပြီးတော့ဓမ္မ show recoverable fan ကိုထောက်လိုက်ပါဓမ္မခုသူ scan ဖတ်ပြထားတဲ့ fan စုစုပေါင်း12988ရှိပါတယ်ဒါလေးကိုထောက်လိုက်ပါမယ်
ပြီးတော့နဲ့ကျွန်တော်တို့ကဒီထဲကကိုကြိုက်တဲ့ fan ကိုပြန်ပြီးတော့လိုချင်တယ်ဆိုရင်ဟိုကတကူလေးပဲလိုချင်တယ်ဆိုရင်တော့ဒီကနေပြီးတော့တွားလိုက်ပါပြီးတော့နဲ့တမdate အလိုက်လိုချင်တယ်ဆိုရင်လည်းရတယ်ပြီးတော့ site အလိုက်လိုချင်တယ်ဆိုရင်လည်းရတယ်ကျွန်တော်က site အလိုက်နဲ့တလိုမျိုးတွားလိုက်ပါမယ်ဒီမှာဒီထဲကကျွန်တော်ကဒါလေးကိုပြန်ပြီးတော့လိုချင်တယ်ဆိုရင်တော့ဒါလေးကိုတစ်ချက်ထောက်လိုက်မယ်ပြီးတော့နဲ့တမ recover ကိုထောက်လိုက်တာနဲ့ရပါပြီပြီးတော့တခါနဲ့အကုန်လုံးလိုချင်တယ်ဆိုရင်တော့ select O ထောက်ပြရမှာဖြစ်ပါတယ်တမဒါ free တုံးထားတာဖြစ်တဲ့အတွက် fan ငါခုနဲ့အထက်ဆိုရင်တော့ကြုံရကြည့်ပေးရပါတယ်ဆိုတော့ which AD ကိုထောက်လိုက်ပါမယ်अगर आपने भी अपने मोबाइल फ़ोन पे बाय मिस्टेकली फोटोज़ वीडियोस फाइल्स को डिलीट कर दिया है चाहे वो कितने भी पुराना होगा 1 साल 2 साल बड़े आसानी से रिकवर कर सकते हो यानी कि आप अपने मोबाइल फ़ोन ချက်ချိတ်ခအမကလေးကိုပြန်ပြီးတော့ထောက်လိုက်ပါမယ်ဒီမှာ recovery successful ဖြစ်သွားပါပြီ okay ကိုထောက်လိုက်ပါမယ်တခုချင်းစီကိုလိုချင်တယ်ဆိုရင်တော့ခုနပြောတဲ့အတိုင်းပဲတခုကိုဒီလိုမျိုးလုပ်ပြီးတော့ recover ဒီလိုမျိုး recover လုပ်လို့ရပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and share subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျခုနကကျွန်တော် recover လုပ်ထားတဲ့ fan ကိုတွားပြီးတော့ကြည့်ရအောင်နောက်ကိုပြန်သွားလိုက်ပါမယ်ပြီးတော့ photo လေးကိုတွားလိုက်ပါမယ်ခုနကကျွန်တော် recover လုပ်ထားတဲ့ file တွေ့ပါပြီဒီမှာတွေ့ပါပြီ